ဟုတ်ကဲ့မင်္ဂလာပါရှင်အခုရောက်ရှိနေရတော့မြို့သားစီမံခန့်ခွဲမှုကြီးကဒီဂရီကောလိပ်ဖြစ်ပါတယ်ဒီကျောင်းနဲ့ပတ်သက်ပြီးမေတ္တာလေးဝယ်ကြအောင်ကျောင်းဆရာလိုက်တော့တင်တယ်ထွေးနဲ့တွေ့ဖို့မြင်ရခဲ့ပါတယ် GC ကိုစတင်ဖွဲ့စည်းခဲ့တဲ့ခုနှစ်ကတော့ 2004 ခုနှစ်ကစပြီးဖွဲ့စည်းခဲ့ပါတယ်စတင်ဖွဲ့စည်းခဲ့စဉ်တုန်းကတော့ National Management College ပါပြီးခဲ့တဲ့ 2015 ကနေမှစပြီးတော့မှ National Management Degree College ဖြစ်ပါတယ် major ကစဖွင့်တုန်းကတော့နှစ်ခုတည်းရှိပါတယ် business management နဲ့ English for professional purpose နဲ့ဖွင့်ပါတယ်အဲဒီကနေပြီးတော့မှ journalism ဖွင့်လာတယ် အဲဒီကမှလွန်ခဲ့တဲ့ 9 နှစ်လောက်ကမှ tourism ကိုဖွင့်လာခြင်းဖြစ်ပါတယ်ဆိုတော့စုစုပေါင်းက degree လေးကိုပါတင်ကြားပေးတဲ့ဆရာဆရာမတော့တခြားကျောင်းထဲမတူတဲ့ချက်ရှိပါတယ်ဆရာမတို့စီမှာတော့တင်ကြားပေးတဲ့ permanent ဆရာဆရာမ 39 ယောက်ပဲရှိပါတယ် အဲသို့တော်သို့တော့ခုနပြောသလိုပဲတခြားကျောင်းထဲမတူတာကတော့ဖြစ်ရင်ဆရာမတို့ရန်ကုန်တက်ကတူကဆရာဆရာမတွေအချိန်ပိုင်းလာတင်တယ် ရန်ကုန် စီးပွားရေး တက္ကသိုလ်ကဆရာဆရာမတွေအချိန်ပိုင်းလာတင်တယ်ပြီးတဲ့အပြင်အင်ဒัสထရီ မှာရှိနေတဲ့ပုဂ္ဂိုလ်တွေကိုအချိန်ပိုင်းလာရောက်ပြီးတော့တင်ကြားစီပါတယ်ဒါကြောင့်မလို့ပဲဆရာမတို့စီမှာကဆရာဆရာမအင်အားနည်းတယ်သို့တော်သို့တော့ခုနပြောတဲ့အင်ဒัสထရီကိုအားကိုးတယ်အင်ဒัสထရီမှာရှိတဲ့လက်ချရာတွေဆရာမတို့ခေါ်တယ်ပြီးတဲ့အခါမှာတခြားသောခြေအောက်ဖြစ်တဲ့ရန်ကုန်တက္ကသိုလ်နဲ့ရန်ကုန် ဆရာမတို့စီမှာစတင်ကြတဲ့အပြင်extracurricular နေနဲ့activity ကတော့အများကြီးရှိပါတယ်ဒီ semester ကျတော့အဓိကဆရာမတို့ကသုံးခုပါဆောင်ရွက်ပါတယ် open campus open campus extracurricular ကျောင်းပြီးသွားတဲ့ကျောင်းသူကျောင်းသားတွေအတွက်အလုပ်ကင်ခွင့်လန်းကတော့အများများပါတယ်။ဘာဖြစ်လို့လဲလို့ပြောလို့ရှိရင်ပထမဦးဆုံးတစ်ချက်ဆရာမတို့ကဘာလုပ်ထားလဲဆိုရင်ဒီ တပတ်ကိုတစ်ချိန်ထားရှိပါတယ်အဲ့ဒီဟာတွေဟာလုပ်ငန်းခွင်မှာတကယ်လက်တွေ့လုပ်နေတဲ့တကယ်လက်တွေ့ကြုံနေရတဲ့ပြဿနာတွေအခက်အခဲတွေသူတို့ရဲ့ဒီရှောက်လမ်းမှုလမ်းတွေအားလုံးကိုကျောင်းသူကျောင်းသားတွေသိအောင်လုပ်ပေးသလိုအဲ့ဒီ website တွေရှိပါတယ်အဲ့ဒီ website တွေမှာရှောက်ထားနိုင်ပါတယ်ဆိုတဲ့ဟာမျိုးကိုပဲဆရာမတို့ရှောက်ထားမှုပြုပါတယ်အဲကျန်နေ
တက္ကသိုလ်တွေနဲ့ဆရာမတို့ပေါင်းစပ်ပြီးတော့ခုနပြောတဲ့ scholarship program မျိုးဆရာမတို့စီမှာတော့မရှိသေးပါဘူးသို့တော့နိုင်ငံတော်ကကျောင်းသူကျောင်းသားတွေကို scholarship ပေးတာရှိပါတယ်အဲ့ဒါဘာလဲလို့ပြောရင်စီးဝါချွန်စုအဲ့လိုမျိုးဆိုရင်ဆရာမတို့ကျောင်းကအယောက်20လောက်ရပါတယ်နော်အဲ့ဒီ scholarship နိုင်ငံတော်ကပေးတဲ့ scholarship တော့ရှိပါတယ်ဆရာမတို့ကျောင်းအနေနဲ့ကတော့ဒီတခြားသော scholarship ကိုတော့မပေးပါဘူး e library နဲ့ပတ်သက်ပြီးတော့လောလောဆယ်မှာဆရာမတို့အနေနဲ့ဟာ librarian တွေဟာတက်မြောက်ပါမယ်ဆရာဆရာမတွေတက်မြောက်ပါမယ်ကျောင်းသူကျောင်းသားတွေတက်မြောက်ပါမယ်ဆရာမတို့ရဲ့ first phase ကတော့ဖြစ်ရင် librarian တွေဆရာဆရာမတွေတက်မြောက်ဖို့ဦးစားပေးမယ် second phase ကတော့ကျောင်းသူကျောင်းသားတွေပေါ့နော်ဆရာဆရာမတွေကပြန်ပွားတာလည်းဖြစ်နိုင်တယ်ပေါ့ librarian တွေကလည်းပြန်ပွားတာဖြစ်နိုင်တယ်အခုလောလောဆယ်ဆရာမတို့က program တစ်ခုကိုနိုင်ငံခြားသားနဲ့ပူးပေါင်းပြီးလုပ်နေတာရှိပါတယ်အဲ့ဒါကတော့ဒီ tourism degree ကို last staff နဲ့ပူးပေါင်းပြီးတော့ curriculum အစအတိတ်ရေးဆွဲနေပါတယ်အဲ့တော့ curriculum ရေးဆွဲပြီးသွားပါပြီအဲ့ဒီကနေပြီးတော့ဒီ handbook ထွက်ပါပြီပေါ့နော်ဒီသက်ဆိုင်ရာ program handbook ထွက်လာပြီအဲ့ဒီကနေပြီးတော့နောက်တစ်ဆင့်က teaching learning resource အဲ့ teaching learning resource မှာ e-library ပါပါတယ်အဲ့တော့ e-library ပါတယ်လို့ဆိုတဲ့အကြောင်းကိုဆရာမတို့အခုသင်ကြားပြီးပြီဆိုလို့ရှိရင်သူတို့ website တစ်ခုပြီးမှာဖြစ်ပါတယ်ငါရန်သုံးဆွဲပေးမယ်ပေါ့နော်သူတို့ရဲ့ fund နဲ့ last step ရဲ့ fund နဲ့ငါရန်သုံးဆွဲပေးမယ်အဲဟာပါပါတယ်အဲ Abesco လို့ဆိုပါတယ်အဲ့ဒီ Abesco မှာဆရာမတို့ကဝင်နိုင်ထွက်နိုင်ပြီးတော့အဲ့ဒီကနေပြီးတော့ download လုပ်နိုင်တယ်အဲဒါကိုလည်းကျောင်းသူကျောင်းသားတွေကိုရအောင်ဆောင်ရွက်ပြီးမှဖြစ်ပါတယ်ဆရာမတို့နောက်ပိုင်းသွားရမယ်လမ်းဟာအဲ့ဒီလမ်းမှာပဲလောလောဆယ် last step ဖြစ်အကူအညီနဲ့ဆောင်ရွက်တယ်နောက်ပိုင်းမှာတဖြည်းဖြည်း last step ကလွှဲသွားတယ်ဆိုရင်ဆရာမတို့ကိုယ်ပိုင်ဘယ်လိုမျိုးချိတ်ဆက်ပြီးတော့ e-library လုပ်ရမလဲအဲ့ဒီအတွက် budget ဘယ်လောက်ကုန်မလဲဆိုတာကိုဆက်လက်ပြီးတော့ဆောင်ရွက်မှာဖြစ်ပါတယ်လောလောဆယ်တော့ဒီလိုဆောင်ရွက်လိုက်ခြင်းအပြင်ဆရာမတို့အနေနဲ့ဟာတက္ကသိုလ်ကျောင်းနေအားလုံးချိတ်ဆက်မဲ့ကိစ္စရက်ဒီမှာဆရာမတို့ပါဝင်နိုင်မှာဖြစ်ပါလိမ့်မယ်ဆရာမတို့အားလုံးအစဉ်သင်းဖြစ်နေမှာဖြစ်ပါလိမ့်မယ် NMDC နေနဲ့ဝင်ခွင့်အမှတ်တွေဟိုဆုံးဖြတ်တာတော့မရှိပါဘူးရှောက်တဲ့သူမှာပုံမှာမူတည်ပြီးတော့ဆရာမတို့ရဲ့ capacity ကနည်းနည်းလေးပဲရှိပါတယ်ဥပမာဆိုပါဆို business management ဆိုရင်ဆရာမကတော်တော်များများခေါ်ထားတယ်150 tourism 150 journalism မှာတော့ဆရာမတို့ခေါ်ကြပါတယ်သို့တော့ journalism ကိုအကြောင်းမျိုးမျိုးကြောင့်စိတ်ဝင်စားမှုအားနည်းမြောက်တွေ့ရပါတယ်အဲဒီအတွက်ကြောင့်မလို့50လောက်ပဲလာပါတယ်ဆရာမတော့100လောက်ထိဖြစ်စေချင်ပါတယ်နောက်တစ်ခုက English for professional purpose ကလည်း50လောက်ပဲဆရာမလို့လက်ခံနိုင်ပါတယ်ဆိုတဲ့အတွက်ကြောင့်မလို့ဆရာဘယ်လိုစုစုပေါင်းလက်ခံနိုင်တဲ့အင်အားဟာ450နဲ့500ဝန်းကျင်ပဲရှိပါတယ်အဲ့တော့အဲ့ဒီပမာဏလောက်ပဲလက်ခံနိုင်တယ်ဒါပေမဲ့လာလျှောက်တဲ့သူကမိနစ်ကအတွေ့အကြုံအားဆိုရင်1000ကျော်ရှိပါမယ်ဆိုတဲ့အခါမှာဆရာမတို့အနေနဲ့ဘာနဲ့ပဲရွေးမလဲဆိုတဲ့ပြဿနာပေါ့လေအဲ့တော့ဘာနဲ့ပဲရွေးမလဲဆိုတော့ဆရာမတို့အနေနဲ့လောလောဆယ်ကတော့ဒီတက္ကသိုလ်ဝန်ထမ်းဆောင်မှုပဲအောင်မှတ်နဲ့ပဲဆရာမတို့ကကြီးစုပြီးတော့ဆုံးဖြတ်လိုက်ရပါတယ်အဲဒီအပြင်ဆရာမတို့စီမှာဆုံးဖြတ်နိုင်တဲ့နည်းလမ်းမရှိသေးပါဘူးဒါကလေဟိုကျောင်းသူကျောင်းသားတွေအတွက်အကောင်းဆုံးဖြစ်မယ်လို့ဆရာမအနေနဲ့ယူဆတယ်။အဲ့ဒါကြောင့်မလို့ပဲရှောက်လာတဲ့ဒီပေါ်မှာမူတည်ပြီးတော့မှဆရာမတို့ကလက်ခံနိုင်တဲ့အင်အားမှပဲယူလိုက်ပါတယ်။အဲ့ဒီအတွက်ကြောင့်မလို့အဲ့ဒီအမှတ်ရတဲ့သူကိုပဲဆရာမတို့ယူလိုက်ပါတယ်။ဆိုတော့ဟိုအများကြီးလာရှောက်ခွင့်လည်းမပေးပါဘူး။400ကျော်တဲ့သူကိုပဲရှောက်ခွင့်ပေးပါတယ်။ဆိုတော့400အောက်ရတဲ့သူရှောက်ခွင့်မရှိပါဘူး။400အောက်တာရှောက်ခွင့်တာပေးမယ်ဆိုရင်ကျွန်မတို့စီမှာ application form ကြီးအများကြီးဖြစ်နေပါလိမ့်မယ်။အဲဒီကြားလို့ရှိရင်ဟိုပေါ့ဒီမဖြစ်နိုင်တဲ့သူတွေကို expedition ပေးတာနဲ့အတူတူပဲဖြစ်မှာဆိုတဲ့အတွက်ကြောင့်မလို့ကျွန်မတို့ဟာအမှတ်400ကျော်မှပဲရှောက်ခွင့်ပြုပါတယ်။ဆိုတော့အဲဒီသူတွေပဲကျွန်မတို့ခုနပြောတဲ့450နဲ့500အတွင်းမှာကျွန်မတို့ရွေးချယ်လိုက်ပါတယ်။ potential students ပေါ့နော်။နေလာပြီးတော့ first year မှာလာပြီးတော့ join မဲ့နော်ကျောင်းသူကျောင်းသားတွေကိုပေးခြင်းတဲ့ message ကတော့ဆယ်တန်းအောင်ပြီးသွားပြီအဲတက္ကသိုလ်တန်းအဲဝင်ဆောင်မှုပဲအောင်မြင်သွားပြီဆိုတဲ့အခါမှာ
စဉ်းစားပါကိုဘယ်နေရာကိုသွားချင်တယ်လဲမာလောက်ချင်တယ်လဲစဉ်းစားပါအဲမိဘတွေအတင်းတိုက်တွန်းတဲ့စီကိုမသွားတယ်မို့လို့ထင်တယ်ကိုဟာဘာကိုစိတ်ဝင်စားတယ်လဲစိတ်ဝင်စားတဲ့ပညာကိုသင်ပါစိတ်ဝင်စားတဲ့ပညာကိုသင်လို့ရှိရင်တော့ဖြစ်ရင်ကိုဒီအဲ့ဒီဘာသာရက်ကိုစိတ်ဝင်စားတဲ့အတွက်ကြောင့်မလဲအဲ့ဒီမှာထူးချွန်အောင်လုပ်ပါလိမ့်မယ်အရေးအကြီးဆုံးကအဲ့ဒါပါနော်ဆိုတော့ message ကိုပြန်ပေါင်းလိုက်မယ်ဆိုလို့ရှိရင်တော့မိဘတွေပြောတာကိုတသွေမသိမ်းလိုက်နာမလားကိုယ့်ရဲ့အတူအေးခေါ်နဲ့ကိုဆောင်ရမလားဆိုတာပဲကိုဘဝကိုကိုပဲပိုင်ဆိုပါလေဆိုတဲ့အတွက်ကြောင့်မလို့ကိုယ့်ရဲ့အရှိလမ်းကိုကိုပဲဖောက်အောင်ဖြစ်ပါတယ်ဆိုတော့ကိုဘာကိုစိတ်ဝင်စားသလဲဘာလုပ်ချင်တာလဲဆိုတာကိုပြက်ပြက်သားသားတွေးခေါ်ပါတွေးခေါ်ပြီးတော့မှအဲ့ဒီပညာကိုသွားသင်ပါတကယ်ကိုထက်မြက်မှုထက်မြက်တဲ့ပညာတွေကိုရပါလိမ့်မယ်လို့ဆရာမအနေနဲ့ message ပေးချင်ပါတယ်